ဟုတ်ကဲ့မင်္ဂလာပါရှင်မတို့ဇွန်ခွဲကျော်တော်စားကြမယ်နော်ဇလုံးကြီးကြီးတစ်ခုတည်းကိုအမကအကြုံမုံတစ်ခွက်ခွဲထည့်ပါတယ်မိမိကအကြုံမုံမသုံးညင်ညင်ဆံမုံတစ်ခွက်ခွဲထည့်ပြီးတော့အသုံးပြုနိုင်ပါတယ်နော်အဲ့ဒီနောက်မှာအမစစ်သားမုံဇွန်တဝက်ထည့်ပါတယ်ပြီးတော့ဘေကင်ဆိုဒါဇွန်ရဲ့ရှစ်ပုံတစ်ပုံထည့်ပါတယ်စားပါဇွန်းရဲ6ပုံတစ်ပုံထည့်ပါရယ်ကဲပါအိုင်းနာမှာရန်တာရီတမဝအောင်မလက်လေးဆိုပြီးတော့အကုန်လုံးကိုရောတမမှွေပေးပါရယ်ပြီးရင်ရေကိုနည်းနည်းချင်းစီထည့်မယ်အမတို့ပြပြကလေးရတဲ့အထိရေကိုထည့်ရမှာဖြစ်ပါရယ်ရေထည့်လိုက်အမတို့လက်လေးနဲ့လိုက်ရေထည့်လိုက်လက်လေးနဲ့လိုက်ဆိုရင်နောက်ဆုံးအမတို့ပြပြလေးရတဲ့အနေအထားရရှိလာပါလိမ့်မယ်နော်မအတွက်ကတော့ရေတစ်ခွက်နဲ့တင်လုံလောက်ပါရယ်เนาะပြစ်ကလေးဖြစ်သွားပါပြီဒီမုံနစ်ကလေးอ่ะโอเคပါအမရဲ့မုံနစ်လေးတွေကနေရင်းနဲ့ဒီလိုကြွယ်မီးလေးတွေတန်းလာပါပြီအဲ့လိုအနေထားဆိုရင်အမဒီမှာပဲပင်မောက်ထည့်ပါတယ်เนาะပဲပင်မောက်က 0.4kg ပါเนาะဈေးထဲမှာသူကထုတ်ကလေးနဲ့ 0.4kg လို့ရောင်းมาတယ်ဒါကြောင့်မလို့အမ 0.4kg ထုတ်ကလေးကိုဝယ်လာပြီးတော့ရေဆေးပြီးရဲ့ပဲပင်မောက်ကိုဒီထဲမှာနည်းနည်းချင်းစီထည့်မယ်เนาะပြီးတော့လက်ကလေးနဲ့အသာလေးမွမွလေးနေပေးမယ်เนาะအတင်းဖြည့်ပြီးတော့အမတို့နေမယ်ဆိုရင်เนาะအမတို့ရဲ့ပဲပင်မောက်ကလေးတွေကကျိုးကျေသွားတတ်ပါတယ်เนาะအဲ့ဒါဆိုရင်အမတို့ဇုံခွက်ကြော်ကြော်တဲ့အခါမှာမလှပဲနေဖြစ်တတ်ပါတယ်โอเคပါမစုံခွက်ကြော်ကြော်ရဲ့အတွက်ပြင်ဆင်ကြမယ်ပကံလေးတဲ့ကိုအမတို့ဒီပေးပင်မောက်ကိုမိမိလိုတလောက်ထည့်ပါเนาะပြီးရင်အနှစ်ကလေးတွေပါထည့်မယ်ပြီးရင်မစုံလေးနှစ်ကောင်ထည့်မယ်မစုံကတော့မိမိစိုက်နေတဲ့တလောက်ထည့်ပါเนาะဒီမှာပကံတစ်ချက်ကိုမစုံနှစ်ကောင်ပဲအသုံးပြုမှဖြစ်ပါတယ်ပြီးရင်မစုံလေးတွေကိုအပွားတင်မယ်မုံနေလေးတွေထပ်ပြီးတော့တူပွားဆမ်းမယ်เนาะမအားအိုးတဲ့ရောက်တဲ့အခါမှာမစုံနဲ့မုံနေကတမတော့မှဖြစ်ပါတယ်ဟုတ်ကဲ့ပါအမတို့ပဇွန်ခွက်ကြောင့်စကြကြမယ်အဲ့တော့ဆန္ဒကပြင်ဆင်လာတဲ့ပကံထဲမှာရှိတဲ့အရာလေးတွေကိုအမတို့စီအိုးတွေကိုထည့်လိုက်ပါတယ်စီအိုးကလည်းပူနေရပါမယ်နော်အဲ့လိုထည့်လိုက်ပြီးတော့နောက်ကိုကနေရာဆက်ပြီးတော့ကြံသေးရဆိုရင်ထပ်ထည့်လို့ရပါတယ်နော်အမကတော့ဒီတဲ့အိုးက3ခုလောက်ကြော်လို့ရတဲ့အနေထားဆိုတဲ့အတွက်ကြောင့်မလို့နောက်2ခုလောက်ကိုဖြည်းဖြည်းချင်းသွားပြင်ဆင်ပြီးတော့ထပ်ထည့်မှာဖြစ်ပါတယ်ဟုတ်ကဲ့ပါမဇွန်ခွက်ကြော်လေးတွေတစ်ဖက်ကရဲလာရင်တစ်ဖက်ကိုလှန်ပေးရမှာဖြစ်ပါတယ်เนาะမားရွေမဇွန်ခွက်ကြော်လေးကနောက်ဆုံးနှစ်ပတ်စလုံးရဲလာရဆိုရင်ဒီလိုနေသားဆိုရင်စားဖို့အဆင်ပြေမယ်เนาะအဲ့တော့စီစစ်ပြီးတော့မားရွေစားဖို့ပြင်ဆင်ကြမယ်เนาะကဲပါဒီကြော်နဲ့စားရင်အတွက်အချင်းလုံကြီးလေးကိုအမရဲ့အရှင်မှာဘရာကြော်ကြော်နီးလေးကိုပြန်လည်ပြီးရှယ်ပေးပါမယ်ဘရာကြော်ကြော်နီးရဲ့မှာမမတို့အချင်းဆက်နီးပါပါတယ်เนาะဟုတ်ကဲ့ပါ thank you ပါ